ယ်သမားတွေကိုယ်တိုင်ဥဆောင်ပါဝင်တဲ့လယ်သမားအစည်းအရုံးတွေဖွဲ့စည်းကြဖို့မြန်မာနိုင်ငံလုံးဆိုင်ရာလယ်သမားအစည်းအရုံးဖြစ်မြောက်ရေးကော်မတီကတိုက်တွန်းလိုက်ပါတယ်။မြန်မာနိုင်ငံဆိုင်ရာလယ်သမားအစည်းအရုံးဖြစ်မြောက်ရေးကော်မတီဟာအဲ့ဒီအစည်းအရုံးတွေဖွဲ့ပြီးတော့ကျွန်တော်ကခုနပြောတဲ့နိုင်ငံရေးဩဇာထူထောင်မှုဒါနဲ့ပတ်သက်လို့ကျွန်တော်ကခုနပြောတဲ့ရုပ်ောက်ဘွဲအနာဂတ်ရုပ်ောက်ဘွဲတွေမှာကျွန်တော်တို့ဒီဘာလဲကျွန်တော်တို့အထုတ်ချဖို့ဆိုတဲ့ရည်ရွယ်ချက်ကျွန်တော်တို့လုံးဝမရှိမရှိတဲ့အတွက်ဘာကြောင့်လဲဆိုတော့ဒီမှာကျွန်တော်ရည်မှတ်ချက်ကလယ်သမားတွေကိုယ်တိုင်ပါဝင်တဲ့လယ်သမားအစည်းအရုံးကိုလယ်သမားတွေတက်ဥဆောင်ပြီးတော့ဖွဲ့ကြပါလို့ကျွန်တော်ကဒီလိုတိုက်တွန်းတာဖြစ်ပါတယ်။လယ်သမားတွေလယ်သမားအစည်းအရုံးဘာကြောင့်ဖွဲ့စည်းဖို့လိုအပ်တယ်ဆိုတာနဲ့ပတ်သက်ပြီးရန်ကုန်မြို့ City Star Hotel မှာဇူလိုင်လ9ရက်နေ့နေ့လယ်12နာရီလောက်ကပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာသူကခုလိုပြောဆိုသွားတာပါ။တစ်ဆက်တည်းမှာလယ်သမားအခွင့်အရေးတောင်းဆိုရမှာလယ်သမားတွေကိုယ်တိုင်ရက်တည်ပြီးတောင်းဆိုဖို့လိုအပ်တယ်ဆိုတာကိုလည်းသူကထောက်ပြသွားခဲ့ပါတယ်။ကျွန်တော်တို့အခွင့်အရေးတွေနဲ့ပတ်သက်တဲ့အပိုင်းမှာဒီလယ်မဲတွေရှိနေတယ်၊လယ်ယာဉ်သားတွေရှိနေတယ်ဆင်းရဲတာဆင်းရဲတာဒီကနေကရှိတဲ့ဆင်းရဲတာလယ်သမားတွေရှိနေတယ်အဲ့ရှိနေတဲ့ဆင်းရဲတာလယ်သမားတွေကိုအခုနကျွန်တော်တို့တင်ပြရတဲ့ဒီဧကဝံထောင်ပေါင်းများစွာရှိတဲ့ဒီမြေလွတ်မြေရိုင်းတွေကိုသူတို့ချမပေးသင့်ဘူးလားအဲ့ကျွန်တော်တို့အမြန်တာချပေးနေတယ်ကျွန်တော်တို့ယူဆတယ်ယူဆတဲ့အတွက်အဲ့ဒီလိုချပေးဖို့ပဲတောင်းဆိုတဲ့နေရာမှာလယ်သမားတွေဟာကိုယ်တိုင်ရက်တည်ပြီးတော့သူတို့ဘဝကိုသူတို့ဒါဝို့တင်ပြပြီးတော့သူတို့ကိုယ်တိုင်တောင်းဆိုတဲ့ဒီတရင်သာဆယ်လင်းပွဲမှာပြပြင်ပြောင်းလဲရင်းနဲ့ခိမိဖွံ့ဖြိုးတိုးတက်ရေးကော်မတီဥက္ကဋ္ဌဦးအောင်သိန်းလင်းကလည်းလယ်သမားတွေရဲ့အခက်အခဲတွေကိုကူညီဖြေရှင်းပေးမဲ့သူတွေဆိုရင်လယ်သမားမဟုတ်လေမြန်မာနိုင်ငံလုံးဆိုင်ရာလယ်သမားအစည်းအရုံးဖြစ်မြောက်ရေးကော်မတီမှာပါဝင်ခွင့်ရှိတယ်လို့ဆိုသွားခဲ့ပါတယ်။လယ်သမားဖြစ်ဖြစ်ဖြစ်တာမဖြစ်တာလေလယ်သမားကိစ္စကိုဟာစိတ်ဝင်စားတယ်။အခုကျွန်တော်တို့ခုနကလယ်သမားဖြစ်ပြီးတော့လည်းဒီလယ်သမားအစည်းအရုံးဖြစ်ဖို့အတွက်ကျွန်တော်ကဝမ်းပြီးတော့မှပေါင်းပေးလို့ဆိုတယ်။အဲ့တော့အဓိကတော့အများစုဆောင်ရည်တဲ့လူတွေဆိုရင်ဘာလို့လဲ။ဓမ္မအကြောင်းကြည့်ပြီးတော့မှဓမ္မတွေရဲ့အခက်အခဲတွေကိုအမြင်ဖြည့်ရှင်းပေးခြင်းစိတ်ရှိတဲ့လူဖြစ်ဖို့ပဲ။ဒါအပြင်ကော်မတီအနေနဲ့တက်ဆိုင်ရာပြည်နယ်နဲ့တိုင်းတွေကလယ်သမားတွေရဲ့အခက်အခဲတွေကိုလွတ်တော်ကိုတင်ပြဆွေးနွေးသွားမယ်လို့လည်းသူကဆက်ဆိုသွားခဲ့ပါတယ်။ဒီသတင်းစာရှင်းလင်းပွဲကိုသတင်းသမားရောက်30လောက်တက်ရောက်သတင်းယူခဲ့ကြတယ်လို့မြန်မာနိုင်ငံလုံးဆိုင်ရာလယ်သမားအစည်းအရုံးဖြစ်မြောက်ရေးကော်မတီမှပါဝင်တဲ့မျိုးသားနိုင်ငံရေးမဟာမိတ်များအဖွဲ့ချုပ်ပါတီခေတ္တပြည်သူပါတီမြန်မာမျိုးသားကွန်ကရက်ပါတီနဲ့ညညွေးနဲ့ညဉ့်ဉေးပါတီကတာဝန်ရှိသူတွေလည်းတက်ရောက်လာခဲ့ကြပါတယ်။မြန်မာနိုင်ငံလုံးဆိုင်ရာလယ်သမားအစည်းအရုံးဖြစ်မြောက်ရေးကော်မတီကိုပြီးခဲ့တဲ့ဇွန်လကစတင်ပြီးပါတီ၄ပါတီကစုပေါင်းဖွဲ့စည်းကြတာဖြစ်ပါတယ်ခင်ဗျာ။တဲ့တိုင်းဒီလိုတိုင်းဒီလိုတက်ခဲ့ထားမယ်ကျွန်တော်ကတော့မကွေးသားဖြစ်တဲ့အတွက်မကွေးတိုင်း